Hello, hello. สวัสดีครับทุกคนอินเตอร์เนชั่นแนลดิสโตรต้าอยู่เปียเนี่ยเปลี่ยนเลยก็จูซูไล่ด่าก็တော့ဒါတော့ကျွန်တော်တို့เตပွဲပဲဖြစ်ပါတယ်เนาะကျွန်တော်တို့ဒါတော့လိုင်းတာယာเนี่ยဝနာတို့ထိတ်တိုက်တွေ့တဲ့အပွဲကြီးနေနေဒီမှာကြောင့်မှုံဝါနေเนาะနော်အင်းဒီဘက်ကလာပါလားရတယ်ဗျာပြုကြဗျာဟိုကနေနောက်တစ်လုံးနဲ့ကြီးလိုက်ตัวสกายปีสกายก็เสียครับพี่เนาะเบลลี่ตัดทุบอ่ะพี่จองตาเนี่ยยังท้าได้เนี่ยกูก็เตะไปท้าเลยปัดท้าเลยเบลลี่หมี่ตัวพี่เนาะกูน่ะท้องเลยเปียเนาะเอ้ยเว้ยเว้ยเดี๋ยวไว้พี่จะรอไว้ทีนะครับนายรอเนี่ยครับเอ้ยกูอ่ะกูไม่ชิวล่ะเหรอเดี๋ยวไม่ชิวดีกว่าเปียเนาะกูตะนี้ก็มีนี่อะหลอกเลยไม่ซูบองจริงครับมีงานเล่นมาวะน่ะကောင်းမြန်သေးရဲ့ဗျာနော်ဝနာဒေါလုံးကောင်းတော့ပြန်ပါလေဗျာနော်အမကတော့ 1 လက်ပါကဲအမက 1 လက်ပါဗျာနော်ဟူစာတော့အမက်ရှိရဓမတ်တာဥဆောင်ထားပါလေဟယ်လိုဟေးလက်ဝန်းကြီးအာဘယ်လေးတော့လက်ခီးကတော့ဒီဘက်ကပဲထုံးစံတိုင်းပဲပေါ့အကြောင်းသားပဲကြိုးရမှာเซ่ชิดเซ่คงก็တော့မပြီးသေးဘူးเซ่ชิดတော့ပြီးပါလားဟုတ်ကဲ့ဥသားရဲ့အကောက်ကိုလာခဲ့ပြီပါကြာနော်ဥသားရဲ့ message လာခဲ့ပြီပါကျွန်တော်ပို့ပြီးပါရနော်เอ๊ะๆเอ๊ะပါๆအကောင်းဆုံးနဲ့ပြောင်းနော်ဟိုအားရเอ๊ะๆเซ่ชิดမယူပြီးထားတယ်မယူရအောင်งานบิวไลชินเปิ้นสาดิสู้เฮ้ยโหนี่เซชิเจ้าหน้าเซชิบ่รู้ว่าไปยังมันดูว่าไปยังเซคงก็ไม่ไปวูล่ะไล่มาหาได้ยายถั่วตัวพี่จ้าน้องแม่แจ๊ดตัวบาดูยังมาเอากันชิดดิดูมาดูมาโอ้ยมาราบีวะนาก้องมาเด้วินัยเราตะไงเลี้ยงมาเยอะอ๋อแพ้ไปเลยท้อมาเลยพี่จ้ะโบโบอี18 2ลียามโบโบอี18 2ลียามเนาะอ๋อ31ဖြစ်ပါတယ်ဒီကျကျွန်တော်လောတဲ့ line တွေနေဟာချပီးလို့မရဘူးじゃเนาะမရတော့ဒါလေ31တော့ဖြစ်ပါပြီလာခဲ့ပြီပါကျွန်တော်ချပီးပါတယ်ဟဲ့လေဘယ်မှရမယ်ကြီးဆယ်ရှင်းပြီတော့ပါခုကပါစားလားဖိုင်နိုင်ဖိုင်နိုင်အဖိုင်နိုင်ပါဗျာเนาะပါစားမဟုတ်ပါဘူးဗျာအဖိုင်နိုင်ပါဟဲ့31 31လေဘယ်ပဲရမယ်ဘယ်မမောစစ်ပါလဲပဲဘလောက်တလီလား2လီဩော်လဲပဲ2လီပဲလဲပဲပါပဲဗျာနော်ကိုကျောင်းသားဘက်ကလည်းလဲပဲကြီးပဲပေါ့ပါတယ်ဗျာနော်အေးညီလေးဝလာဝနာ2000ရပြီနော်ဟောင်းပါတယ်ရှိဒီပွဲလာနေပြီเนาะညီကိုပေးမယ်ဘူဘူကြီးမတင်ထားနေကြောင်းသားအပိုင်မကျော်ဘူးဗျာเนาะကိုဘူကြီးလည်းပဲ2000ရထားတယ်เนาะကြောင်းသားမှတ်နေနေတယ်ကြီးပိုင်မရသေးဘူးနေုံးလေပိုင်ရတော့မှယူလိုက်ပတ်ပါမင်းပြန်ပေးမယ်တစ်ဆန့်ချင်းပေးယူမယ်ကွာဒီကနေ့ကျွန်တော်ကတည်းကစောင့်နေတာဆောင်းနေတာတိုင်းတော့ဘာသာကျွန်တော်တို့တော့ဘာသာတူပြောရင်ဟုတ်ကဲ့ဟုတ်ကဲ့အဲ့တိုင်းပဲလုပ်ကျောင်းသားကိုဘိုးကြီးမတင်ထားပြီမိသွားပြန်ပြီဝနာတင်ထားတယ်ဘယ်လေးဟောင်းပါတယ်ဖိုက်ဝမ်းပါဗျာနော်ရှင်တော့လည်းမိတော့မဖြစ်ဘူးဟုတ်ကဲ့ကျွန်တော်ဖြီးပြီးနေပါကြာနော်ဒီလေးရှင်က
့ဥသားရဲ့ကောင်ကိုလာခဲ့ပြီပါနော်ဥပိုးကြီးရဲ့ကောင်ကိုလာခဲ့ပြီပါအေးပြီးတော့ကြားပြီပါနော်ဒီထဲမှာကြာလုပ်ပြီးချပြီလို့မရဘူးကြာနော်။လာမယ်ဆိုတဲ့အုံယောဗစ်စီနောက်ကျော်ကိုလုံးချင်းမင်းပါကြာနော်။ကဲအမှတ်ကတော့ဖိုက်ဝမ်းပါနော်။မများပါသေးနဲ့ဗျာ။ဟုတ်ကဲ့ပါနော်။မများပါဘူးကြာနော်။ချင်းမင်းထဲမှာဆိုလိုပဲ။နိုင်ရဖို့အရေးဒီဝက်ထားကိုပြောကြတာပါဗျာနော်။စကားများတာမဟုတ်ပါဘူး။အမှတ်กว่าနေညီ။ကောင်းပါတယ်။ကဲအမှတ်ကတော့1ဖိုက်ပါဗျာနော်။ไปวันมาหมักกันไปมี5บี10บาเนาะ5บี10หมักตาเว้ยปูซ่าတော့กုံมีဟုတ်တယ်ป่วยပြီးအောင်ကြည့်ရမယ်ညီวะน่ะก้องบาเด้ဘယ်ဘက်ကရမလဲကိုကြီးအောင်မိုးညီလေးမင်္ဂလာပါတော့အောင်မိုးကြီးไปก็မြင့်น่ะไปก็ဟုတ်တယ်90ဗျဘူဇာမနေနာပြီจ้องตาเบလေးမိသွားပြီวนาเปียနေထားတယ်เบလေးแกโกโบยฉีกวนเนี่ยมาสินถั่วตัวแกပြီเซเว่น1มาอ่ำกันเนาะจินเราเนาะမင်္ဂလာပါအိုက်တော်ကြီးရေအလုတ်ထဲကနေအားပေးနေပြီတဲ့အဲလိုမလိုက်သားလေးเนาะအမတ်ရန်กว่าသွားပြီညီအမတ်ကရန်กว่าသွားပြီတော့စိတ်မကောင်းရင်အယူပါလို့ကြီးဘလို့ပေါက်လဲညီလေးတဲ့စိတ်မကောင်းဘူးလေလေပဲတော်မှကျွန်တော်တို့မရှိတော့တော့ဟုတ်ပါတော့တော့တဲ့ကြီးကပထမထွက်ထွက်ချင်းကတော့ကျောင်းသား18ပါ18ကနေလေပဲလေပဲကနေခုလေပဲတော်မရှိတော့ပါတော့အမှန်တည်းရမ်းกว่าပါဘုနာဘကတထောင်ယူချင်းတယ်မရသေးပါတော့ကိုနိုင်ကြီးကိုဘူကြီးထိုးထားပြီဘယ်လေးမတင်ထားပြီဝနာကောင်းပါတယ်မြွန်နိုင်နေမြဟုတ်ကဲ့ပါတော့တဲပွဲတွေရှိလာကိုကြီးတဲ့ဒါတဲပွဲပါဗျာနော်ဘယ်လေးကယူယူထူကောင်းတယ်တဲ့ကိုဘူကြီးကလိနိုင်တယ်ဟုတ်တယ်ညီကျောင်းသားမနေနှာပြီကိုဘူကြီးကောင်းပါတယ်တေပွဲတွေတော့မရှိပါဘူးเนาะဆက်ပွဲတော့ကြည့်အောင်မယ်ဒီပွဲပြီးရင်ကျွန်တော်တို့ဆက်ပွဲလေးတွေရှိမယ်ဗျာเนาะနိုင်စော်ဦးရဲ့ကဲ17เนาะအမှတ်ကတော့ကိုဘူကြီးထိုးထားတဲ့ဘယ်လေးစီကိုပဲမာတင်လိုက်ပြီဝနာဟာကောင်းလုံးပါလေကွာအဲ့ဒါကြီးရတယ်ကွင်းလေရနေပြီးချမ်းပြီးပြစ်သွားတယ်เนาะကျွန်တော်တို့ရောင်းလေးစန္ဒရာကိုနာရဲ့အမြင့်ဆုံးမှာထားခြင်းနေဟုတ်တယ်ဗျလင်းထက်ရေเนาะဒီတစ်ပတ်ပွဲချင်းပွဲတွေကျဲတယ်တော့လိုင်းမလွင်ဖြစ်တာလားဘလို့လဲချင်းပွဲကမရှိတာပါเนาะရှိရင်ကျွန်တော်တော့လွင့်နေဗျဒီပတ်နေနေဒီပွဲတွေကျဲပါတယ်เนาะကဘလူးနဲ့တူတပွဲမရှိပါဘူးဗျာနော်ကကြီးတို့ရောက်နေလားမရောက်ပါဘူးဗျာဆရာကြီးပါယူဂျင်းတဲ့သူတွေအမတ်သားတဲ့ဘက်ကအပေါ်ကြီးပြီးလိုက်ပေါ့တဲ့ဟုတ်ပါတယ်နော်ချစ်သမီးအမတ်7 1ပါဗျာနော်ဆရာကြီးပါမလာပါဘူးနော်တူတတို့မလာပါဘူးဗျာဒဲလီနောက်ကိုထောက်ပြီးမောင်းထားတဲ့ဝေးသွားခဲ့ပြီပဲနှပွဲလဲတဲ့ရှုံးတဲ့ဘက်ပြန်တင်းလို့ရပါတယ်နော်ကိုအောင်ကိုလည်းရေမင်္ဂလာပါဗျာအလုံးလုံးရင်အားပေးနေပါတယ်တဲ့ကိုကြီးပကင်ကြီးတဲ့ဟုတ်ကဲ့ပါလို့အိုက်တော်ကြီးရဲ့ကိုအောင်ကိုလိုက်ရဲ့ဆရာမျိုးမင်္ဂလာပါလို့ဟုတ်လားရဲ့ပိုင်ပိုင်ခေါင်းကလိုက်တွေလွှင့်နေပါဘာတွေပြောနေလဲပိုင်ပိုင်တို့ကွင်းရောက်နေပါပြီကိုပကင်ဗန်လင်မှာတဲပွဲမရှိသေးဘူးပြန်တော့ဗန်လင်မှာတော့ကိုမကင်ကြီးတောင်းသားပေးရေတောင်းသားပကင်တန်းခါလာမင်းကြီးပါနော်ကိုမကင်ကြီးတရုတ်တရနဲ့အနုလလေးကြီးကျင်တော့တယ်ကြော်ကြီးတို့ကြော်ကြီးမနောက်ပါနဲ့တို့အေးဝမ်းပါနော်အမှတ်ကတော့ကျွန်တော်တို့ဒီပက်ကကြီးမင်းသားကြီးထိုင်းတယ်ပွဲဟုတ်တယ်ဗျအဲ့ပွဲကရှိတော့ရှိတယ်မင်္ဂလာပါအဲ့တော့ဘယ်ဘက်ရှိမှောက်ဒီမှတ်ကတော့ဘယ်လေးတော့ရှိမှာပေါ့ဟာအာကြီးနဲ့ကောင်းပါတယ်ဝမ်းပါ
ဒီဘက်ကိုမင်းသားကြီးတို့တည်ထားတဲ့တို့ကြားပါတယ်နော်ကကြီးတူတာကိုတဲ့ဆက်ပြီးပါလားကျွန်တော်တို့ခတ်ချင်လို့အားကြီးနေကွာဟောဘယ်လီကောင်းလာနေရိုးရိုးကြီးနော်စောင့်ကြည့်ကြပါဦးဗျာကောင်းပါတယ်ဘယ်နှပွဲကစားမှလဲတဲ့အတည်ပွဲတော့တပွဲသေးပါဒါပေမဲ့ရှုံးသူပြန်တင်းလို့ရတယ်နော်ရန်ကုန်တို့ဖွဲ့ရှိလာတယ်မရှိပါဘူးကိုကြီးဝဏဘာဆက်ရှိတဲ့မရသေးပါဘူးဗျာနော်အမတ်ကကျွန်တော်9-1ဖြစ်နေလို့ပါနော်အဆိုတော်ဖြစ်နေလို့နော်ကိုကြီးနော်မလုံးမြိုင်တို့တဲပွဲမဖြစ်ဘူးလားမဖြစ်သေးပါဘူးဗျာအကိုကျွန်တော်ကိုတဲ့မှုတ်မိလားဗျာတဲ့ဘလို့မှုတ်မိလားတော့တော်ဆိုးနေမှတ်မိလားတော့လောက်ပါရေဟိန်အာကြီးနဲ့တော်ဆိုးနေပြီမှုတ်မိတယ်ကိုပကင်ရောက်လာရင်ခါတအားငါးငါးရောက်လာအာကြီးနဲ့နော်ပေါက်ကြရရေးမယ်ဆိုရှေ့ရနေကိုရေးမှုတ်မိတယ်မှုတ်မိတယ်ကဲကိုပကင်မှုတ်တာမှုတ်မိတယ်တဲ့ဒီမှာလက်ကပါတော့ကိုပကင်ရဲ့ဒီဘွဲမလွင့်နေပါဗျာနော်သွားကြည့်လို့ရပါတယ်ဗျာနော်ဘယ်လေမနေနှားပြညင်းပွဲခိုင်ကြီးကကိုပေးတာကိုရဲ့ညင်းပွဲလေးကြီးချင်တော့ကိုနမလေးမိုက်တယ်ကိုကြီးအဲ့ဒါလှုပ်အောင်ကိုခိုင်ပြုတ်လာခဲ့ပါလို့မဟုတ်ဗျာဟိုဆိုင်းတဲ့ဆိုင်းတဲ့ဟုတ်လားဟောနှစ်ပေးလှုပ်တာဟိုကောင်ဟုတ်လားဟိုကောင်ကကျတော့ဟိုဟာပဲ run ထားပါဘောအဲ့လိုအဲကောင်းတယ်ကိုကြီးအဲကျွန်တော်ကအဲ့ဒါတွေနောက်မလှုပ်တတ်ဘူးဖြစ်သွားတော့အရင်ကတော့ကြည့်ရတာအရင်အတင်းလုံးနေတယ်အရင်လုံးရင်ကျွန်တော်အရင်အတင်းလုံးတော့တော်တော်သတိထားတယ်ကျွန်တော်ခိုင်းပြကြောက်ပါလိမ့်ဟုတ်တယ်ပြောတယ်ပေါင်ကူလာတော့ပြောတယ်တင်းလို့ရာသေးတယ်မင်းပြကြောက်ပါအင်းဟောမယ်မင်းနှမျိုးစရာနော်အဲ့လိုမျိုးတွေဆိုတချက်တော့ထိလိုက်တော့ကိုပင်မန်းထားသမျှတွေအရာမထင်ဘူးဒေါ်လာ30ပဲရတယ်ဟောကိုဘိုးကြီးမားထားပြီးကြောင်းသားလူမရှိတဲ့နေရာကိုခွဲပေါက်ထားခဲ့တယ်တူးနိုင်ပါဗျအမှတ်ကတော့နော်ဘနာနဲ့ကြောင်းသားတဖွဲ့တည်းမဟုတ်လားလေမဟုတ်ဘူးဗျာနော်စပွန်ဆာကွဲပါဟုတ်ကဲ့နိုင်လေးပြောပါလားဟုတ်ကဲ့ကိုဘက်ကင်ဆိုပြီးတော့ပဲဟုတ်သူလွင့်လာတယ်လွင့်နေရပြန်နော်စကိုင်းကန်လွင့်လာတာပဲဗန်လင်စကိုင်းအော်ဗန်လင်စကိုင်းကလွင့်လာပါဘနာကဝနာရဲ့ဝနာတို့စပွန်ဆာကဒီကကျွန်တော်တို့ဥပတိုင်းတို့ဘာတို့ဗာနော်ပြီးရင်ဒီကြောင်းသားတို့ရဲ့စပွန်ဆာကကြတော့ပိုင်ပိုင်တို့လက်ရှိရနော်ပိုင်ပိုင်ပါအဲ့တော့ကြောင်းကဒူးတွေကွဲပါတယ်ဗျာတဖွဲ့တည်းမဟုတ်ပါအရင်ကတော့ကြုံတယ်လို့တွဲဆော့ခဲ့ကြတာဗောနော်ကိုရန်ကုန်ကလပ်နဲ့ဖြစ်တုံးမှာကြာကဲအမှတ်ကတော့လက်တူးပါ10မှတ်2မှတ်ပါနော်ဘယ်လေးစားပြစ်လဲသွားရပြန်နော်လူမရှိတဲ့နေရာဆိုတော့တဲ့ဒီဘက်နော်တွေလာဟာတော်ဆိုးနေပြီចောင်းသားတစ်ချက်ထဲထားတယ်ကောင်းပါတယ်ဟာညီမလေးမင်္ဂလာပါတော့ဒီမှာနော်ကျွန်တော်စပ်ပွဲကောင်းနေကျွန်တော်ညီမလေးရောက်လာပါပြီနော်ဟောဘယ်ရောက်ပါဟာဘယ်ပုံးနေလဲမကျွန်တော်ညီမလေးရောက်လာပြီလို့စပ်ပွဲလေးတွေနော်ဟောဦးစားရဲ့ကျွန်တော်ညီမလေးသူ့ရဲ့ယောက်ျားလဲခေါ်လာခဲ့ပါတယ်နော်ဟုတ်မှာကိုရှူလို့ရောက်နေနော်ကဲအားလုံးပဲကျေးဇူးအများကြီးတင်ပါတယ်ချင်းမွဲဘက်ကိုလှည့်ကြည့်ကြအောင်ကိုရန်ကုန် FC မလာပါဘူးခင်ဗျာကင်မရာသိကြည့်သိမကြည့်ဘူးတော့ဝါးနေတယ်ကိုဟုတ်ပါတယ်ဗျာနော်ဘောကနေထိုးနေလို့ပါဗျာနော်ဒီခံပြီးတော့ကြည့်ပေးကြပါဦးခင်ဗျာအလင်းပြန်နေလို့ပါဝနာချက်ထူတာလေဘယ်လေးဘယ်လေးတမ်းမော်တင်တာပြီဝနာကောင်းပါတယ်ကွာအပိုက်မကျော်လို့နော်အဲ့လုံတော့ပိုက်ကျော်လိုက်ရင်လည်းဘာလုံးလို့မရတော့ဘူးဗျအိုက်ထိုးနေရဗာမြင်ဘူးကဘဝင်ထိုးနေနိုင်ပါဘာဖြစ်ကျင်လာလဲမကျော်ဘူးအမေကျွန်တော်လာတော့မထပ်ပါဘူးကွာကြည့်ခဲလူသားတဲ့ဟုတ်တယ်ဗျဆက်ပွဲလေးရှိမလားတော့မသိသေးဘူးเนาะကျွန်တော်ကြည့်ပေးရအောင်ပေါင်းပါတော့ကွာဝနဘယ်လိုင်းထဲမှာခွဲရိုက်တာအကူများများနဲ့နှစ်တစ်တယ်လို့ရမလားတော့ဆိုးပါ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 ရုပ်လန်းနေပါလားတဲ့ကိုကျွန်နိုင်ရေးမင်္ဂလာပါเนาะကောင်းကောင်းကိုကျွန်တော်ကောင်းကောင်းကိုတဲ့ကျွန်တော်ကိုတဲ့မှုန့်မိလားလို့မေးပေးပါမှုန့်မိလားလို့တဲ့ဟိုညားကတော့ဆိုးနေပြီဝနရေးစကားပြီးအောင်ပြောပါဦးဘကင်းနဲ့ဂေါ်လီကအလုံးထဲ့တယ်တော့ဆိုးနေပြီတဲ့ကျော်နန္ဒဖြေပြီးပါအောင်နဲ့မဟုတ်ရပါဘူးဗျာကုမင်းသားကြီးနဲ့ကောင်းကောင်းမတွဲခတ်တော့ဘူးလားအကိုတဲ့ဟုတ်ကဲ့မတွဲတော့ပါအောင်နော်ရှာတက်ပံပါလို့နော်အမှတ်ကကျွန်တော်တို့လက်သရီးပါနော်အမှတ်လက်သရီးပါလေဝဲကလည်းထင်သလောက်ရတာမမြောက်ပါလားတဲ့ပရိသတ်လည်းနည်းတယ်ဗျကျွန်တော်စိတ်တင်ခါတိုင်းတို့လူစီမဲ့ချိန်လောက်ညနေဆောင်လောက်မှဆော့မယ်ထင်နေတာနော်ကျွန်တော်တို့ဂျားရက်ကလည်းဖြစ်တယ်ဆိုတော့လေတနင်္ဂနွေဆိုတော့ပွဲစီပါတယ်ဒီခုကကြားရက်လည်းဖြစ်တော့တာအမကသတိလည်းမော်လမြိုင်နဲ့ပွဲတုံးကတဲ့သူမှုံ့မိပါတယ်တဲ့တော့ဆိုးနေရောရောဘယ်လေးမတင်ထားနဲ့ဝနကောင်းပါတယ်ဝနလည်းကျွန်တော်တို့ကွာချင်းနေတောင်မှအပြက်ရိုက်ထားတာတွေ့ရတယ်ဗျာဟ
မြန်မာပြည်ရောထိုင်းမှာရောချင်းမွေးတွေပါနေတယ်ဟုတ်တယ်ဗျာနော်ကိုပကင်းမင်္ဂလာပါပွဲတွေလည်းခုမှကြည်ရတော့တယ်ဟုတ်တယ်ပွဲတွေရှားသွားတယ်ဗျာအဝနာမိသွားပြန်ပြီကောင်းပါတယ်11 3ပါကျွန်တော် 11 3ပါနော်ဒေးကြီးတွေမတက်ဘူးလားအကိုတဲ့ညီလေးအောင်ကိုရေးမတက်ဘူးညီလေးအောင်ကိုမင်းမလာဘူးလားညီအလုပ်ထဲမှာလားဒေးကြီးဒီပွဲမတက်လာဘူးလေကိုရောက်လာလဲနှောက်ကြတယ်ဆိုတော့ဒီမြန်မာပြည်ပွဲတွေရှိတယ်ဆိုတော့မြန်မာပြည်ပွဲတွေပဲလဲကစားထားကြတာတွေရှိတယ်တော့နော်ကိုပကင်းနဲ့လိန်လူစိတ်ဝင်စားရင်မင်းဘာလဲမစင်ဂျာလာခဲ့တော့ဟာတော်ဆိုးလာပါလားဒီတယောက်နဲ့လဲနော်ကိုရဲဟိမနှောက်ပါနဲ့တော့နော်အနောက်ဆမ်းမနဲ့ဘရောက်ပန်းရင်ရောင်ရမ်းပြီးတစ်ဖက်တချို့ပြိတ္တတွေအုံမှတ်နေပါအောင်ကိုဘက်ကင်းနဲ့ပလေကြီးနဲ့နွယ်စိုးကြီးစိုက်ကြတယ်ဗျာမလောက်ပါနဲ့ကိုတို့ကလည်းဒီလောက်ပလေကက်နဲ့နေအတက်ချိန်မှာပို့တင်လာတာမှနွယ်တယ်ပြောလို့ရှိသေးတယ်အားကြီးနဲ့နော်ဆမ်းပါဦးဗျာနော်ကိုကြော်ဆိုးနိုင်မနောက်နဲ့ဒီပွဲပြီးရင်ဝနာကိုမုံဖို့ပေးမှပေးပါမယ်လို့ကိုဘက်ကင်းပြီးမာတဲ့ဟာတော်ဆိုးလာမှာချင်းချင်းနေချနေကြတာလားတဲ့အချင်းချင်းရဲ့လို့လည်းမဟုတ်ဘူးဗျဟိုစပွန်ဆာကွဲပြားတယ်ဗျာနော်ဟိုဘက်ကျောင်းသားတို့ကိုလက်ရှိစပွန်ဆာပေးနေတာကပိုင်ပိုင်ပါနော်ဟာဘယ်လေးကောင်းပါနဲ့ကွာဒီဘက်ကဝနာတို့ကြတော့ကျွန်တော်တို့ဥပတိုင်းပါနော်ကောင်းပါလေဗျာကောင်းပါတယ်မင်္ဂလာပါတဲ့ကိုဖန်ခင်းနဲ့ဘလို့ကိုဖန်ခင်းတော့ကျောင်းသားနဲ့ဝနာမတူတော့ဘူးလားစပွန်ဆာကွဲပါတယ်ဗျာနော်မတူပါဘူးအရင်အတွဲခတ်တုန်းကတည်းကစပွန်ဆာကမတူပါဘူးဗျစပွန်ဆာနှစ်ကတူအဲ့တုန်းကကြပေါင်းပြီးဆော့သွားတာပါအဲ့ပွဲကသူသူတဝက်ထဲကိုတဝက်ထဲသဘောမျိုးပေါ့နော်အဲ့လိုမျိုးဗျအမုံတရားမရှိတဲ့နှလုံးသားလှတဲ့သူအမိုက်ရယ်ဗျာနော်ကောင်းပါတယ်ကိုရန်ကုန်အသင်းနဲ့မင်းသားကြီးတို့အဖွဲ့နဲ့ခတ်ပြီးတဲ့နောက်ပိုင်းပွဲတွေကြီးရတာအသက်မရှိတော့ဘူးတဲ့အတမရှိတော့တယ်လို့ခံစားရတယ်ကိုပကင်းကြီးဟုတ်ကဲ့ပါလို့နောက်တော့ပွဲကောင်းတွေဖြစ်လာမှာပါနော်မင်္ဂလာပါကိုပကင်းလွမ်းသမားကိရင်ဟုတ်ကဲ့မင်္ဂလာပါဗျာနော်ဩစလာဆိုင်ပါနော်ညံ့မြကကြည်ပြီးအိတ်တာတဲ့အရင်အိတ်ကောင်းတယ်တဲ့မမကြီးဟာတော်ဆိုးလာပါပါလေးတော်ဆိုးနေပြီတဲ့ကိုပကင်းနဲ့အပြင်မှာတိတ်ကျင်နေတဲ့ဟာတော်ဆိုးလာပါကိုဟိန်ပေါက်ကရတက်တက်ပဲနော်တယူတရားနဲ့ပြုစုယူရပြီမဲ့ကိုတူတာပွဲဒီမရှိဘူးလားဗျမရှိဘူးဗျာနော်ဝေးပြန်နေတာနော်ကဲ point 3ပါ14မှတ်မှကျွန်တော်တို့ဟိုဘ3မှတ်ပဲရတယ်နော်အမတ်ကအဲ့လောက်ပြက်เสียလားတဲ့ဒီလူနဲ့တူလို့ဟုတ်တယ်လို့ညီလေးအောင်ကိုမင်းဒီပွဲတွေကကြီးလေးမထွက်ဘူးညီမတင်ထားပြီကြောင်းသားကောင်းပါတယ်နော်ကြီးကအောင်ကိုမင်းပွဲမစခင်ကကိုပိုကြီးတို့ကเสียชิใจเยถั่วเดだใบแม้จีอ่ะเอาหลอกมาตัดผู้นี่อ่ะเอาหลอกมาตัดတော့จ้ะတော့จีอ่ะတော့ขอไล่ได้ตบอไปဖြစ်มั้ยเนาะเจ้าหน้าร้อนญีตีได้ไหนมั้ยอ่ําไปจีไปพี่มาช้าได้กองนี่ဆိုတော့ชုံးဝင်เปลี่ยนตีนหลอกเลยเนาะดีป่วยอ่ะเอ้ยบ่อุษาเนี่ยยีတော့จ้ะจนเราบะโลลุผัดตัดมาတော့ลูกเมมาโลไปยีไปบ่าลูกนอกมายีท่าได้ชื่อดีล่ะเว้ยจนเราแลน้าเลยเนาะชื่ออ่ะบ่อุษาดิผัดไม่ตัดယောက်ျားရင်စိတ်ဝင်စားရင်ပြောတော့ဗျ။အာတော့ဆိုးလာပါလားဘောစီနော်။မလေးမှာပဲအေးစင်းနေပါလို့ပေါက်ကရတယ်မရေးပါနဲ့။နောက်ပွဲဟိုဘက်ကနိုင်မှတည်ကြတယ်။ပရမဘွေကဟုတ်တယ်ကျွန်တော်တို့ကြီးအရန်လဲမတက်တဲ့အတွက်အเจ้าသားတို့ကြီးခေါ်ဆော့သွားတဲ့သဘောပဲဗျ။တကယ်လို့တင်းပွဲဆိုတော့တော်တော်ကြီးကောင်းပါမယ်နော်။လွယ်လွယ်နဲ့တော့လဲဒီဘက်နှစ်ကစားရမှာမဟုတ်ဘူးဗျ။ဒီဘက်နှစ်ကလဲနှစ်ပေါက်တက်လဲဖြစ်တယ်ဘယ်လေးရလဲရိုးရိုးတို့မှာအတန်းတစ်ခုရှိတယ်ဆိုတော့လေ။နောက်ပွဲတကယ်လို့တင်းပွဲဆိုတော့တော်တော်ကြီးကောင်းမယ်နော်။ဒီကြီးမတက်တော့ကားစီကဘယ်သူကစိုက်ပေးမှာတော့ ਨੇ ဟိုဟာဝနာတို့နိုင်နေထဲကနေစီဖို့တောင်းပါပါလို့ခိုးပွိုင်မှာအမတ်ကတော့ဝနာဘယ်နဲ့ဘယ်သူလဲကိုပကင်ဘယ်လေးနဲ့ပါကြော်တက်ရင်နော်ဆက်ပွဲကိုပြောတာပါတဲ့ပအိုးပအိုးอ่ะဩဟုတ်ကဲ့ဆက်ပွဲတွေရှိမှာပါနော်ကျွန်တော်တို့ပအိုးပအိုးလို့ကြပါမင်္ဂလာပါဘယ်လိုခေါ်လဲဘယ်လိုဘယ်လိုနှုတ်ဆက်လဲမင်္ဂလာတဲ့ဩဟုတ်လားကျွန်တော်တကားပို့လေပို့ပြောတာကြားဘူးတာပို့လို့မင်္ဂလာပါမင်္ဂလာတဲ့ဟောမင်္ဂလာတဲ့ဟောအဲ့လိုမျိုးလားမသိဘူးကိုပကင်မခတ်ဘူးလားလေကျွန်တော်မခတ်တော့ဘူးဗျအလွမ်းသမားလေးကိုကရင်
အညာသားအတန်နဲ့တင်ဆက်ပေးပါလားတဲ့ဟုတ်ကဲ့ပါလို့ကိုအောင်ကိုလည်းရေးဆုံးသွားပြီကနော်ကဲပြီးဆုံးသွားပြီကနော်တဲ့ပွဲရတော့နော်ဟုတ်ကဲ့မဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းပဲအထူးပဲကျေးဇူးတင်ပါတယ်ဗျာခင်ကစားတာဝါတာပါတဲ့ညီကိုတွေရှိမယ်ဆိုရင်လည်းကျွန်တော်တို့ရဲ့နော်ဘယ်လိုရှိပါ့မလဲဆီပြီးတော့အေးချင်းမှဝင်ရောက်ကစားလို့ရပါတယ်ဗျာနော်အင်းမွဲပြန်ဆော့ပါလားမဆော့တော့ဘူးတယ်နော်တင်းမွဲမရှိဘူးပြန်နော်ဒီညတဲပွဲတွေရှိလားဆက်ပွဲရှိမယ်အပါပြီးဖဲရပါမမီကင်းနဲ့ HD တွေဒီတဲပွဲပြန်ခဲ့ပါလားပြပေးမယ်တို့ဒီမှာဒီကဘယ်ကပူဇာနဲ့ဟုတ်ကဲ့ပါဘယ်ကဘယ်လဲဆိုတော့ပူဇာနဲ့ကျွန်တော်ဒီမှာចောင်းသားနဲ့ဟိုမှာစကားနေတာဘယ်တော့ဘယ်ဘယ်ပူဇာတော့ဘယ်တော့ပူဇာနဲ့ចောင်းသားတော့သုံးဆန်နိုင်မယ်စကားများပူဇာတော့ဟိုမှာရှိမှငုတ်တုတ်ထိုင်ပြီးတော့လက်မိုင်ချနေပါလေ။အမိုင်မှာပြီးပါမခက်တော့ဘူး။ဘွဲပြီးပြီဘွဲပြီးတော့မှကျောင်းသားနဲ့ဟူးစားနဲ့ထုံးစံတိုင်းပဲ။စကားလေးတွေများကြတယ်ဗောဗျာ။ကျေးဇူးအများကြီးတင်ပါတယ်။နောက်ထပ်ကျွန်တော်ဆက်ပွဲကောင်းနေရှိမယ်ဆိုရင်ကျွန်တော်လွှင့်ပေးမယ်။ဒီပါမယ်နော်ကျွန်တော်ကျောင်းသား။ကျောင်းကြီးလေး။ဟူးစားကိုဘာပြောချင်လဲ။ဘာမှမပြောချင်တော့ဘူး။ဟူးစားကိုဥသာကိုဘာမှပြောချင်တော့ဘူးဘယ်ပင်ကအချင်းမခက်တော့ဘူးလားရာတက်မဲ့နားလို့မခက်တော့ဘူးကျွန်တော်လိုက်ပဲလွှင့်တော့မယ်မင်္ဂလာပါဘယ်ပင်ကချောတာလည်းပဲဟိုအလုပ်လုပ်တော့ပါရနော်ဟွာဘယ်လိုပြောမလဲချင်းမဆော့တော့ပါဘူးကျွန်တော်လိုက်ပဲလွှင့်တယ်ကိုတန်းကိုလည်းတိသွားပါပြီနော်ကျွန်တော်အတန်းချင်းခန့်မဲ့အတန်းမဟုတ်ပါဘူးလိုက်လွှင့်ရမယ့်အတန်းပါကျေးဇူးများတင်ပါတယ်ပရိသတ်ကြီးနော်အောင်ဆိုင်တာကဘယ်ပင်ရုပ်ချောမယ်လိုက်လွှင့်မယ်ဒါပါပဲနော်အာကြီးနဲ့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့နောက်ထပ်ဆက်ပွဲလေးတွေလွှင့်ပေးမယ်နော်အားလုံးပဲဘိုင်ဘိုင်ပါဗျာ